ဆိုရင်ထားတဲ့ gymnastics မှာ professional ဖြစ်တယ်ဒီဒီလူပညာဘက်မှာကို professional ဖြစ်အောင်ကြိုးစားနေအဲ့လိုမျိုးဆိုတော့ဒီဥစ္စာရင်တစ်ခုစလုံးမလုံနိုင်တဲ့အချိန်မှာငါ line မဟုတ်လို့ငါမလုံဘူးကွာဒီဟာမလုံဆိုပေတေပြီးတော့ကန့်နေကိုပဲကြံနေမှာပေါ့ရေခဲရေရောင်းတဲ့သူတော့ငါတဲ့မရောင်းချင်နဲ့အိတ်နေလို့ရတယ်တဲ့သူများလုံးလုံးတဲ့သူကမလုံချင်လို့လည်းမရဘူးပေါ့နော်သူကဒီဒီပုံမှန်တိုင်းသွားမယ်ဆိုရင်တော့အမအရင်ပေါ့ပွဲရတော့ဒါမဲ့မပြောတတ်ဘူးနောက်ကားတွေပါတွေကကြော်နေတာတွေပါချစ်သားရယ်အရင်ချစ်သားရယ်ကြော်မယ်ဆိုတဲ့စကားပဲသွားဆက်အားချမ်းတဲ့နူးနဲ့ကအမနူးရဲ့စီနီယာပေါ့နော်အမနူးရဲ့စီနီယာအမကအရင်ပေါ့နော်နိုင်ငံကိုစားပြုနေတော့ပြုတယ်အဲ့တော့မချားချက်ကိုကြတော့လို့တယောက်နဲ့တယောက်တယောက်ယောက်ကမိတ်ဆက်ပြီးတော့တိအောင်မဟုတ်ပဲနဲ့နူးတို့ကတယောက်နဲ့တယောက်အပေါ်အောက်အနေနဲ့အဲ့လိုတိကြဆိုတဲ့ခါကျတော့တွေ့တဲ့အချိန်မှလေဟိုဘယ်လိုပြောမလဲအာဒါကချားချက်တဲ့ပါဒါဘောက်နူးပါဆိုရင်မိတ်ဆက်တော့ဟာအမငါညီမလေးဆိုရင်အဲ့လိုတစ်ခါလဲခင်တော့ပါအဲ့လိုခင်တော့ပါမတရားဆိုရင်တော့ဟိုတခုတခုဆို support လုပ်ကြရနော်ဥမာအမဟို zumba ဟိုအဓိကထားရရဲ့ဟိုဖွင့်ပွဲဖွင့်ပွဲမှာတော့ဆိုလာရသူရအောင်လာပေးရအောင်လာပေးအကယ်ဆိုအရင်မောင်းအောင်ဆိုရွယ်မှာပေါ့လည်းအစောကြီးဖွင့်ပွဲလုပ်တဲ့အချိန်မှာလာရဆိုတော့အဲ့လိုတီးတဲ့အရင်ဟိုပြောဒီ miss မြန်မာအလူတွေမှာဆိုရင်တွေ့ဖြစ်တယ်အလူမှာအများတွေ့ဖြစ်တယ်ပွဲမှာတော့တွေ့ဖြစ်တယ်အရင်ဆုံး miss တိုင်ပွဲမှာသူ့ကိုတွေ့ရောထားတဲ့ကသူ့ကိုတွေ့ချိန်မှာကိုယ့်ရဲ့ထားတဲ့ရဲ့ organization ကပဲတူတူပဲဆိုတော့သူ့ကိုကြည့်ရဲ့ချိန်မှာ support လုပ်ပေး or supervision နဲ့တော့ပြိုင်တော့သူပုံစံလေးကတည်တည်ညံ့ညံ့လေးဆိုပေမဲ့လေမျက်နှာလေးကအချစ်ဖို့ကောင်းနေပေါ့နော်ချစ်စရာလေးဆိုတော့သူ့ကို support လုပ်ပေးရအပေးရပေါ့နော်အဲ့တော့ကိုယ့်အဓိကတော့အမှတ်တရတွေကတော့ထားတဲ့ဒီ charity group မှာအလူသွားတဲ့အချိန်မှာအမှတ်တရပဲစကားတွေပြောကြတယ်စကားတွေများကြတယ်ဟုတ်တယ်အလူတွေဝေးသွားလို့ရှိရင်ကောင်းမှာပောက်ပြရပေါ့နော်အိတ်ကြရဲအဲ့လိုမျိုးပေါ့နော်သူတို့မလာဘူးဆိုလို့ရှိရင်လည်းအဓိကဘာကြောင့်ပြောပြလဲဆိုဂျင်မာလဲတူရတယ်တင်းနေတယ်ဂျင်မာလဲတူရဲစကားတွေအကြောင်းပြောကြနောက်တော့အမဂျင်မာနော်အဲ့ပြီးရင်ညီမလေးဂျင်မာနော်ပြီးရင်ဂျင်မာတွေ့ရင်ဂျင်မာပြေးနေတဲ့စကားတွေပြောတယ်ဘာကြောင့်ပြောရီစားကြောင့်သူကအရင်ချစ်တတ်တယ်ချစ်တတ်တဲ့ခါကျရင်ထားတဲ့ကအဲ့ဟာကိုအသေးရပြောတယ်နော်နေပါလေအဲ့လိုမျိုးခံနေရလဲနေအဲ့လိုမျိုးအဲ့လိုမလုပ်ရလဲအဲ့လိုပြန်ပြောရမယ်ဆိုသူနဲ့ relationship ကအဲ့အဲ့ဟာရှိတယ်တော့ကြာရဲ့အဲ့ရောနော်ဟိုဒါ real မှာဆော့ရနေတာရှာနေကသူနဲ့ချိန်ပြီးတော့ဆော့ပြတယ်ဆော့ပြီးပြောရဲပြီးနေနေ exercise လုပ်တာနည်းနည်းပေါ့နည်းစကားပြောရတယ်ညာအဲနူကဘာနူကနူကအကျင့်တစ်ခုရှိရပါလားနူကကိုယ့်ထက်ကြီးရဲ့လူဆိုအရင်ပြောပြကျင်တယ်ဟောဆိုသူတို့ကအတွေ့အကြုံကိုယ့်ထက်ပုံများတယ်လေနော်အဲဆိုသူတို့ကပြောပြပြီလို့ရှိရင်သူတို့စီကနေအဲ့လိုသင်ယူရယ်ပေါ့နော်ဒါပေမဲ့နူကိုနူကဘာလဲဆိုနူအမတွေပေါ့နော်သူအမမထားထက်တို့ပဲဖြစ်မနိုင်ခင်တို့ပဲဖြစ်သူတို့တွေကအကုန်လုံးကလေနူကိုအရင်ချစ်တော့လေအဲ့လိုကောင်းစီချင်တဲ့ဟာပဲဖြစ်စီချင်တယ်ပေါ့နော်အဲ့ခါကျတော့ဟဲ့နင်အဲ့ဒါတော့မားနေပြီနင်အဲ့လိုတော့မလုပ်ရဘူးလို့နင်အဲ့လောက်ကြီးမချစ်နဲ့သူတို့အဲ့လိုအများကြီးဆုံးပါလေအရင်ချစ်တတ်တာအရင်ချစ်တယ်တော့သူပြောရတယ်ပေါ့နော်ပြီးရင်ထားတဲ့ကအဲ့ချင်းမှာဆိုဘာလုပ်လဲဆိုသူဂျင်ဆော့နေပေါက်ကြပုံပေါ့လေရိုက်ထားစေးထုတ်အောင်တက်ရတော့အရင်မကွာပါအရင်မကွာပါတက်ရတော့အရင်မကွာဘူးဒါမဲ့လည်းခုနပြောလိုမျိုးဟိုအမအရင် miss ဖြစ်တာဆိုတဲ့ခါကျတော့စီနီယာအနေနဲ့နှုတ်ကအမပေါ့အဲ့လိုမျိုးဖြစ်တာပါနှုတ်ကရိုင်းငယ်ကျင်တယ်အကုန်လုံးအမလိုက်ခေါ်တယ်အဲ့ပိုင်းမှာတော့နူအစီနေကြတာတူအရင်ဆုံးသူ့ရဲ့ဟိုကချင်ဆိုင်ရိုးရဆိုင်เนาะ new kitchen ဆိုပြီးတော့လုပ်တဲ့ဟာအဲ့လိုမျိုးဟာတော့သူအစီနေကြတာသူဟာရောမှထားတဲ့မစားကြည့်ဖြစ်တယ်ဟိုတစ်ခါကပွဲမှာတော့တွေ့မယ်ဆိုပြီးအချင်းချင်းနဲ့မှာကြအဲ့လိုမျိုးလေအရင်နီးလုံးတဲ့သူတွေဆိုမိတ်တကြတယ်တဲ့ဘေးနာကက်ကက်လေးဆိုတော့တခြားသူတွေကတော့တစ်ခါလေးကြလို့ရှိရင်ပို့ပေးဖြစ်တာများရပေါ့เนาะ sorry မအရင်နီးရတဲ့အရင်တစ်ခါပွဲမှာလည်းတွေ့ပြီးတော့အော်နူဟာအဲ့လေအမရဲ့စားမလာရပို့လိုက်မယ်ပါညာပေါ့เนาะအဲ့လိုရင်လည်းမပို့ပြေအဲ့အဲ့ဟာအရင်ကြည့်ပါဒါပေမဲ့မင်းပြန်မနဲ့အစိတ်မဆိုးပါဘူးတဲ့အဓိကသူလုံနေသူဘာသာသူအလောက်က normal ဖြစ်နေပြီးတော့ run နေနိုင်တယ်ဆိုကိုကညင်ပြီးပျော်နိုင်တယ်ပေါ့နော်ကိုအချင်းချင်းကိုရဲ့တငယ်ချင်းကိုညီမလေးတယောက်နေတယ်ဆိုအော်သူအလောက်တွေရှိနေတယ်ပေါ့အဲ့လိုမျိုးဟာပျော်နိုင်တယ်ဆိုဟုတ်အာနှုတ်ဟာစိတ်မဆိုးပြရလဲကျေးဇူးတင်တယ်ရင်းဆုံးအာ kitchen လုံးဖြစ်တာကနှုတ်ဟာဒီ2020မှာပေါ့နော် business တစ်ခုတော့ငါစလုပ်မယ်ပေါ့ပြင်မဲ့ဟိုဘလောက်ခုနတော့အမနိုင်ခင်နဲ့ပြောနေသေးရပေါ့နော်အမလို့တမီးတို့တွေကလေလို့အမွေပေးအမွေအများကြီးရတဲ့မိသားစုကလာလည်းမဟုတ်ဘူးပေါ့နော်အဲ့ဒါကြတော့ကိုကိုပဲလို့လမ်းဖောက်ရတယ်ပေါ့နော်အဲ့တော့နူကဒီဟင်းသမီးဟင်းချက်တောင်ငငယ်ကလေးကနေပြီးတော့အရန်အာတန်နေပြီးတော့ဈေးရောက်လာလေငငယ်ကလေးကရောင်းခဲ့ပြီးတဲ့အခါကြတော့လေဟိုဈေးရောက်ရလည်းမရှက်ဘူးအဲ့ခါကြတော့အော်လို့ငါဟင်းချက်ရောင်းမယ်ကွာပေါ့ဘာဖြစ်လဲဆိုပြီးတော့ဒီ2020မှာပေါ့နော် February မှာဆက်လုပ်တယ်အဲလုပ်ပြီးတိတ်ကြောင်ကိုဗစ်ဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ကိုဗစ်ဖြစ်သွားရင်လည်းနူအကြောင်းပြချက်မပေးဘူးဆက်လုပ်တယ်
ုပ်ရင်းနဲ့အခုလောက်လာဆိုရင်အဲ10လပေါ့နော်ဒါပေမဲ့ဂျားထဲမှာနူး2လနားလိုက်တယ်ကို volunteer သွားတာရင်းနဲ့ဆိုတော့အဲ့ခါတော့7လပေါ့နော်အဲရောင်းလာတာအခုဆိုရင်ဘာပဲပြောပေါ့နော်အဲ့လိုလေဟိုလူတွေအတိမတ်ပြူတဲ့အဆင့်လေးကိုတော့ပေါ့နော်ရောက်လာပြီအဲ့တော့လေအားအပေးကြတဲ့သူတွေလည်းနူးကျေးဇူးအများကြီးတင်တယ်အဲဆက်ပြီးတော့လည်းအားပေးပါလို့ဘာလို့လဲဆိုဒါကလေအဲနူးလုံးနိုင်လောလောဆယ်မှာပေါ့နော်နူးလုံးနိုင်တဲ့အရာတစ်ခုတီးတော့အရာဖြစ်ပါတယ်ဘာလို့လဲဆိုနူးတို့အခုချိန်မှာအမှုပညာလုပ်တည်လဲနားဟားတယ်အဲပြီးတော့ဒီနူးတို့တခြားပေါ့နော်ဘာမှအလုပ်အကင်တခြားဟာတွေကဘာမှလုပ်လို့မရတဲ့အခြေအနေမျိုးမှာပေါ့နော်အဲအခုလိုမျိုးလုပ်တဲ့နေရာမှာပါဝင်ပြီးတော့မာယူပေးတယ်အဲနူးတို့ရဲ့အစားအသောက်တွေ feedback ပေးရပေါ့နော်အဲ့လိုဝန်ရံပေးကြတယ်အဲတငယ်ချင်းမိတ်ဆွေအားလုံးလည်းကျေးဇူးတင်တယ်အမထားထက်ဆိုလည်းတ live လင်ပြီးတော့သူကဟင်းချက်ပဇက်နဲ့ချက်တာလေကိုယ်တိုင်းမချက်ဟာလာကြဟင်းချက်တဲ့ဟာအဲ့လိုဝါနာပါတဲ့ထဲမှာမပါတာဘာလို့လဲဆိုတော့အပ္ပစာဘက်သွားတဲ့ဟာဆိုအရင် active ဖြစ်တဲ့ဟာနဲ့ချားဟိုက်ကိုပဲသွားတာများအိမ်ထဲမှာဟင်းချက်ရတဲ့ဟာအရင်ဝါနာပါတာဟာပေါ့ဒါပေမဲ့တခုစဉ်းစားတာအဲ့လို business မှာထားတဲ့အချိန်နဲ့ကြာသွားတယ်အခု covid ဖြစ်တာလေကိုကိုယ်တိုင်းအနေနဲ့ရောတခြားသူအနေနဲ့ရောအကြံဉာဏ်ပေးချင်တာပေါ့နော်တချို့ဟာလေဆိုထားတဲ့ဆိုရင်ထားတဲ့ gymnastics မှာ professional ဖြစ်တယ်ဒီဒီနုပညာဘက်မှာကို professional ဖြစ်အောင်စူးစမ်းနေအဲ့လိုမျိုးဆိုတော့ဒီဥစ္စာရင်တစ်ခုစလုံးမလုံနိုင်တဲ့အချိန်မှာငါဒါမရမလုံဘူးဟာဆိုအတင်းခေါင်းမှနေလို့မရဘူးเนาะတခါကျရင်ပေါ့ငါ line မဟုတ်လို့ငါမလုံဘူးကွာဒီဟာမလုံဆိုပေတေးပြီးတော့ကန့်နေကိုပဲကြံနေမှာပေါ့เนาะအဲ့တော့ဟိုဒီကာလမှာကိုအနေနဲ့မလုံနိုင်လဲဆိုရယ် creation တစ်ခုကိုစဉ်းစားရမှာပေါ့เนาะဘယ်အလုပ်ပဲဖြစ်အလုပ်ဟိုဒီမှာဂုံရှိတော့ဆိုတဲ့အတိုင်းဘာအလုပ်ပဲလုပ်လို့ပေါ့เนาะကိုကဟိုရိုးရိုးတသားနဲ့ဟိုအေးဟိုကောင်းကောင်းမွန်မွန်လုပ်တယ်ဆိုလို့ရှိရင်ပြောင်းတင်တဲ့ဟာပြောင်းရမှာပေါ့နော်ကိုလိုအပ်တဲ့ဟာဒါမျိုးဒီအချိန်မှာခေါင်းမာနေလို့မရဘူးလှုပ်တင်တဲ့ဟာသူ့ရေးအစည်းအကြောင်းတိုင်းတွားပြီးတော့လိုက်လှုပ်ဖို့လိုရပေါ့နော်ဘာမှမပွင့်သေးလို့ထိုင်ဆောင်နေမယ်ဟာဆိုထိုင်ဆောင်နေသူကပဲနောက်မှကြံခဲ့ပါလေအဲ့တော့ဒီခစ်ကပိုးဆိုရအကောင်လာခစ်နေကြီးရှေ့ကိုရအောင်ပြေးနေရလူရဲကပြေးနေရအဲ့ဒီအချိန်မှာတလန်းလေးနောက်ကျနေကိုကရက်ပြီးကြံခဲ့ပါလေအဲ့လိုမျိုးမစင်စားမနေကိုကိုကိုအဓိက motivation ပေးစေချင်တာပေါ့နော်ဘာလို့ထားတဲ့ကိုယ်တိုင်လဲဟိုတောက်လျှောက်တတလုံးအလုပ်လုပ်လာအချိန်မှာလေဆက်ဆက်ရင်းနားရအောင်တော့ပျော်ရယ်အရင်ဆက်ဆက်ချက်ပျော်ရယ်ဘယ်တော့မှအဲ့လောက်ထိမနားခဲ့ရဘူးတော့ပျော်ရယ်နိုင်နိုင်နဲ့ကြာလာတော့ဖြစ်လာပြင်းလာတယ်เนาะမနေ့ဆိုရင်မထစိတ်သက်ကြာတာတွေကပါလာเนาะအရင်တော့ဆိုမနေ့ဆို6နိုင်ဆိုထပြီးအမဲအလုံးလုံးနေရတာဟာဆိုအခုက8တာ17နိုင်လောက်ထိရောက်သွားနေ့တိုင်းမှာမထခြင်းတော့ပြင်းပြင်းနဲ့လူကပို့ပို့ပြီးတော့ဘာမှလှုပ်ချင်သေးမရှိတော့ပဲပို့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 ပြင်းပြီးကြာလာပါဘောเนาะအဲ့ချိန်မှာကိုယ့်ကိုယ်ကိုပြန်ပြီး motivation လောက်ရငါဘာအလုံးလောက်ရမလဲဆိုအကောင်လုံးအဲ့လိုစဉ်းစားပြီးတော့ဘောเนาะကိုယ်လုံးနိုင်တဲ့အရာလေးကိုထပြီးတော့လှုပ်စေခြင်းလေပေါ့နော်အကယ်၍အကျိုးမြတ်မရဘူးဆိုရင်တော့မှအလုပ်တစ်ခုရှိနေရင်တည်းစိတ်ကအရင်မကြပါဘူးပေါ့နော်စိတ်ကိုကိုကိုလေးစိတ်တက်မကြပါဘူးစိတ်ပြည့်စရာမကောင်းပါဘူးပေါ့နော်ဒါလေးပဲဖြစ်ဖြစ်လုပ်နေရဆိုရင်အဲ့လိုဖြစ်အောင်ထားရကထပြီးတစ်ခုခုလှုပ်ဖြစ်တာပေါ့နော်အဲ့ကြောင့်လေးတစ်ချက်ပြောပေးပါဦးဟုတ်တပည့်သူထားတဲ့ကကြောင်ကုံအချောက်ပေါ့နော်အဲ့လိုဒီတိုင်းဟိုတခါလေကြားလို့ရှိရင်အခုနောက်ပိုင်းကအိမ်မှာပဲနေကြတချို့ရပြင်းတာကိုကိုယ်နဲ့ပြင်းပြင်းဘာမှမချက်စားဖြစ်ဘူးလေအဲ့တော့မသားကြရများရယ်ဆိုဥမာအဲတချို့ကြလဲ weight short ရယ်ပါရှိရယ်လေ weight ထားတဲ့ဆိုလဲ weight တွေတက်တာလေပတ်တီးဖြစ်လာအဲ့တော့ weight short ရှင်ဥမာသမီးလေးပဲချက်ပြီးတော့ဟိုထားတဲ့တပည့်သူကထုတ်တဲ့ project ကကြာဟိုချစ်မောင်ကျော်ရယ်နောက်ပြီးတော့မကြီးသည်မြပီးချက်ပေါ့နော်ပြီးတော့ဟိုဘာသာချောင်းကြော်ရပေါ့နော်ပြီးတော့ငေးကိုတီးအနှစ်ရအဲ့လိုမျိုးကြော်ပြီးရောင်းလာဆိုအိမ်မှာတယောက်တည်းနေရသူဖြစ်ဖြစ်တခြားမိသားစုနဲ့နေသူဖြစ်ဖြစ်အများကြီးမချက်ချင်တော့မှသမင်းတစ်လုံးတည်ပြီးအဲ့ဟာနဲ့စားလို့ရအောင်ပေါ့နော်အဲ့လိုမျိုးပြင်လဲခဏခဏထွက်စရာမလိုတော့ဘူးနော်အဲ့လိုမျိုးပါအေးဟိုဒပလင်းစာလာဝယ်ထားပြီးအိမ်ထဲမှာထဲတာတယောက်ထဲတမားအတွက်ဆိုလည်းအဆင်ပြေရပေါ့နော်အရင်ပြင်ပြင်မမိုင်းအလုံးရှုပ်ခံပြီးတော့ချက်စရာမလိုဘူးပေါ့နော်အဲ့ဟာတည်းထဲအဲ့လိုစဉ်းစားပြီးအဲ့အချောက်လေးပေါ့နော် project ထုတ်ပြတာဒီလိုရွက်ပြနေတာကိုပြောလို့ရတယ်။ဒီလိုတော့ဘယ်လိုပြောမလဲ။နူးတို့တွေကအခုပါလဲငယ်တော့တဲ့အရွယ်လည်းမဟုတ်ဘူးပေါ့နော်။ပြီးတော့ခုနကအမပြောလို့ပဲခေရည်စည်းကြောင်းရတူးတက်နေတဲ့ခေကြီးမှာကိုဘာလုပ်နိုင်လဲဆိုတာကိုလည်းကိုကရှာဖွေတွေးရှိရတော့မယ်။ပြီးတော့ကိုကဒီချိန်မှာအမှုပညာတစ်ခုတည်းပေါ်မှာပဲရက်တည်နေလို့မရဘူး။အဲ business ဘက်ကိုကူးပြောင်းသင့်ရင်လည်းကူးပြောင်းရတော့မယ့်အချိန်အခုကလေးကနေစပြီးတော့ကိုကခွာပြီးလှုပ်ထားမှာပေါ့နော်။နောက်3နှစ်နေနောက် 5 years plan နေအဲ့လိုတွေတွက်ကြလို့ရှိရင်အဆင်ပြေနိုင်တယ်လို့နူးကတော့အဲ့လိုမျိုးတွေးပြီးတော့အလုပ်ဆောက်လုပ်တာပါ။ဟုတ်အဲ့အကောင်လုံးလည်းထားတော့တကယ်အပေးချင်တဲ့အိမ်မှာဟိုအရင် heavy ဖြစ်မှမဟုတ်တော့အရင်ကြီးအများကြီးရှိအောင်မ investment အများကြီးထည့်နိုင်မှမဟုတ်ခုမှရှိသလောက်နဲ့ကိုလုံနိုင်ဆိုအဓိက idea creation လုပ်ပြီးစဉ်းစားနေဖို့ပဲလေကိုပါလုံနိုင်တိတိလေးဆိုလည်းတိတိလေးကိုဟိုမျက်နှာငယ်ကြမလို့ကိုအလုပ်ကိုတိုင်းယုံကြည်မှုရှိပြီးလုပ်နေတယ်ပြည့်မျက်နှာဘယ်သူမှမျက်နှာကြည့်ကြမလို့ဘယ်သူမျက်နှာလည်းငယ်ကြမလို့ဆိုတော့ဟိုတစ်ခုမှတစ်ခုလေးတော့ထပြီးတော့လှုပ်စေခြင်းတယ်ပေါ့နော်အဲ့လိုမျိုး
ဒီကတော့ကိုပိုင်လုပ်ငန်းလုပ်နေရတယ်ဆိုရင်ဟာလीမတူးပေါ့နော်ဟိုအဲနူးဟိုပေါ့နော်ဒါအဲအကိုတယောက်ကပြောဘူးရယ်ဘာလဲဆိုရေခဲရေရောင်းတဲ့သူတော်မှာတဲ့မရောင်းချင်နဲ့အိတ်နေလို့ရတယ်တဲ့သူများလုံးလုပ်တဲ့သူကမလုံးချင်လို့လည်းမရဘူးပေါ့နော်အဲ့လိုပဲအဲအဲ့လိုပြောလို့ပေါ့နော်ဟိုပြင်းဖို့အဲ့လိုမျိုးပြောရတော့မဟုတ်ဘူးအဓိကကိုပိုင်အလုပ်တစ်ခုကိုပေါ့နော်ဆလုပ်ကြည့်လိုက်ပါပထမခြေလန်းလှမ်းလိုက်ဖို့ပဲလိုတယ်ပေါ့နော်နောက်ပိုင်းကျရင်အကုန်လုံးကသူ့ဘာသာသူအဆင်ပြေသွားပါလိမ့်မယ်ဟုတ်ခုနကခြေရပတိုင်းလေးအောင်လာတိုင်းလေးလို့ပြောထားတယ်။အဲ့တော့ခြေတောင်းလေးလေးလေးနေနေတယ်။ဟုတ်ပုစုံလေးလို့ကြည့်နေရတယ်။ပုစုံလေးလို့ကြည့်လဲ။အမပုစုံတော့။အဲ့လိုတော့ပြောလို့မျိုးဒီလိုပဲ main clay တိုင်းကတော့သူကသူအဲ့နော်အမပုစနာကြတယ်လူတိုင်းမှာအလားကိုစီရှိကြရဲဆိုတချို့ကကြလဲမျက်နှာကိုကြည့်ပြီးကြိုက်တာမျိုးရှိမယ်ဒီလိုမျိုးနူးရဲ့ structure မျက်နှာပုံစံကိုကြည့်ပြီးချစ်ချက်ကောင်းတယ်ဆိုကြိုက်တာရှိမယ်တချို့ကကြတော့ထားတဲ့စိတ်ထားကိုကြိုက်တာဖြစ်လိမ့်မယ်တချို့ကက smart ဖြစ်တဲ့သူကိုကြိုက်တာဖြစ်မယ်တချို့က creep ဖြစ်တဲ့သူကိုကြိုက်တာရှိမယ်ဆိုသူကနဲ့သူရှိကြမှာပါပဲထားတဲ့တော့မှမဟုတ်တခြားကြည့်နေ main clay တိုင်းမှာလဲသူတို့ကသူတို့လေအများကြီးရှိကြမှာပါပဲသူအရင်ဆုံးနဲ့မဆုံးနဲ့မရှိပါဘူး။ဒါပေမဲ့ तू ကတော့ပို့ပြီးတော့ချစ်တတ်တယ်။ကြောင်ရပြီအခုညီမ။ဘာလို့မြေစားရမလဲလို့ထင်လဲ။သူကဒီပုံမှန်တိုင်းသွားမယ်ဆိုရင်တော့အမအရင်ပေါ့ပွဲရတော့ဒါမဲ့မပြောတဲ့နောက်ကားတွေပါတွေကကြော်နေတာတွေပါချစ်သားရယ်အရင်ချစ်သားရယ်ပါ။ကြော်မယ်ဆိုတဲ့စကားပဲသူကဆက်ဟမ်စူတောင်းနေသေးပါပဲ။ဒီကောင်ကလည်းလုံးဝရောအာမလုံးမလုံးမလုံးခိုင်းအောင်မစိတ်ကောက်မှာအာမလုံးခိုင်းရအတင်းသွားလုံးမှာကိုကိုအင်းကြီးချုပ်ပြီးသွားလုံးဒီချိန်မှာတော့အမှုပညာရထားတဲ့တော့ဓာတ်ပုံလေးရိုက်တယ်ကိုဘာသာကိုတရားထဲတည်တဲ့ကြောင်ညာလေးရိုက်တယ်အဲ့လောက်လေးပဲလှုပ်လို့ရဆိုတော့လေအများကြီးမလုံးနိုင်တဲ့အခြေအနေပေါ့နော်အဲ့ဒီအချိန်မှာထားတဲ့တော့တခြားတစ်ခုမလုံးနိုင်လဲဆိုတော့ဟာကြောင်းပြီးစဉ်းစားရတဲ့အနေအထားပေါ့အဲ့တော့ဟိုလက်ဆောင်ပြောချင်းလက်ဆောင်စကားပြောပါဆိုလို့ရှင်တော့နေ့တိုင်းတနေ့တနေ့အခုကအချိန်တော်တော်ကြာလာပြီဆိုတော့လေတနေ့ပြောရမယ်ဆိုတော့နေ့တိုင်းပြင်းပြင်းနဲ့လူကစိတ်ဓာတ်တွေအရင်ကြာပြီးတော့ပြင်းလာမှဆိုလို့လေအခုမှတခုကိုလုံနိုင်တဲ့အရာလေးကိုထပြီးတော့လုံစေချင်ပါတယ်ကြီးပွားရေးဖြစ်ဖြစ်ဒါမှမဟုတ်တခြား program ရိုက်တာဖြစ်ဖြစ်ပေါ့ဘယ်အရာပဲဖြစ်ဖြစ်ပေါ့နော်အလုပ်လေးတခုခုရှိနေလို့ရှင်တော့လူကစိတ်ဟိုစိတ်ဓာတ်မကြတော့ဘူးပေါ့နော်အဲ့လိုမျိုးလေးဆိုဟိုရည်စည်းကြောင်းတိုင်းလိုက်ပြီးတော့ကိုလုံနိုင်တဲ့ကိုယုံကြည်ချက်ရှိတဲ့ဟာလေးကိုထားကလောက်ဖို့အတွက်ပဲအကြံဉာဏ်ပေးပြီးတော့တိုက်တွန်းခြင်းပါတယ်။ထားတဲ့လို့အနေနဲ့ဆိုရင်ထားရလောက်တဲ့ဟာဆိုရင်ထားကအမှုပညာလောက်တယ်ပြီးတော့ဟို business မှာဆိုရင်ထားတဲ့ class တွေရှိရလေ။သင်တန်းကလေးတွေကိုပေးရရှိအောင်။အဲ့နောက်ခုစလာဒီ covid နဲ့လုံးဝဖွင့်လို့မရဘူး။ဒါဆိုဘာမှလုပ်လို့မရတဲ့အနေအထားဆိုအိမ်မှာပဲနေနေတဲ့အချိန်မှာကိုကိုကိုပြန်ပြီး motivation ရအောင်ရပါလို့ပြီးတော့ကျန်းမာအောင်နေကြပါလို့ covid ကိုကိုတဦးတယောက်ကနေစပြီးအကုန်လုံးညံ့ညံ့ပေးအောင်လို့ပေါ့နော်။ဟိုကာကွယ်ကြရအောင်လို့တူတူတိုက်ထုတ်ကြရအောင်လို့ပဲလက်ဆောင်ပါခြင်းပါတယ်ဟုတ်ကဲ့ပါ interview လေးကိုအဆုံးထိကြည့်ပြီးတဲ့ကျေးဇူးတင်ပါတယ်နူးရားရောကြောတော့အမပြအရန်ပြေဆုံးသွားရဆောပါတော့အဲ့တော့ကျေးဇူးတင်ပါတယ်အားလုံးပဲကျမရင်ယူဆိုင်ကြပါကိုဗစ်အားလုံးပြီးသွားလို့ရှင်နူးတွေလည်းအမှုပညာလှူရှာမှုအသစ်တွေနဲ့အားလုံးစီကိုပြန်လာခဲ့ပါမယ်ကျေးဇူးပါကျေးဇူးပါ